ဒါနာတော်နှစ်2560ခုနှစ်ကောဇာတကရစ်ထောင်300ရာ63ပြည့်နှစ်ကဆုံးနာဆုံးစတင်ရဲ့2086ခုနှစ်အေဗီလာ25ရက်မန္တလေးတိုင်းဒေသကြီးပြည်ဦးတွင်ခရိုင်ပြည်ဦးတွင်မြို့နယ်အောင်ချမ်းသာရွာဓမ္မသာယာသာသနာစင်တာကျောင်းတိုက်ဓမ္မရတိမဟာဓမ္မသဘာဓမ္မယုံကျောင်းတော်ကြီးတွင်ဆင်းကျင်းပပြုလုပ်အပ်သည် အထမအကျဉ်းမြတ်ဗုဒ္ဓဤ2641မြောက်မွေးနေ့မင်္ဂလာအမှတ်တရအကျိုးဓမ္မပူဇာအထုဓမ္မသဖြင့်ခန္ဓာ၌မန္တလေးမြို့ဝင်းမြင့်ဦးတော်ရင်ရွယ်ရွှေမိအထက်စဉ်လုံငန်းမိသားစုနှင့် ဓမ္မမိတ်ဆွေများဤအမတဒါနာဓမ္မဒါနာအဖြစ်ဖြင့်ဟောကြားအပ်တော်မထေရမြတ်တို့၏အမတ္တရာစကားများအပိုင်း85တရားဤသနာတော်ဒါနာတော်နှစ်အနေနဲ့က2500 62လို့ဆိုရသော်ဗျာပြိဋိဘံစံသွားပြီးထားတော်မူခဲ့တဲ့သာသနာတော်ရဲ့နှစ်ဆိုလို့ရပေါ့နော်ရသော်ဗျာဟာတတ္တဝ80မှာပြိဋိဘံစံနာဖြစ်လို့တတ္တဝ80ပြိဋိဘံစံပြီးမှတိက္ကဏိစရေအတွက်တဲ့သာသနာဟာ သာသနာနှစ်ဆိုတာပြိဋိဘံစံပြီးတဲ့နှစ်လို့ဆိုလို့ရပါသာသနာတော်နှစ်2562ချောက်ဆက်တနည်းရှိသွားပြီကဆုံးလာပြီးတော့တရားဆိုရင်66နှစ်နှစ်ထဲပြောင်းမယ်ပေါ့ခုချိန်မှမပြောင်းသေးဘူးနေယူရလုတ်ချင်တော့အဲ့ဒီကဆုံးလာပြီးတော့တရားနေလုတ်ပေါ့အဲ့ဒါမြတ်စွာဘုရားရဲ့နေယူရပေါ့ပြိဋိဘံစံသွားတဲ့နေယူရ ဘုရားမြတ်စွာကိုပူဇော်ဖို့ရည်ညွှန်းပြီးတော့ကျင့်ပါတဲ့ဒီကဆုံးလာပြည့်တရားပွဲဟာထူးခြားတဲ့တရားပွဲလို့ပြောပါဘုရားတို့ထူးခြားတဲ့လို့ပြောလဲဆိုရင်ဘုရားဗဒဝင်သူတော်စင်းဤအများစုနေထိုင်တဲ့မြန်မာနိုင်ငံမှာတောင်းမြတ်စွာဘုရားရဲ့မွေးနေ့ဆိုတာ အမှားဖြင့်တိကျတော့လေဝိနည်းဟာဘယ်လောက်ရှိပြီဆိုတာမတိကျဘူးနဲ့ခရစ်တော်ရဲ့မွေးနေ့ကျတော့တိနေကြတယ်2086ဆိုတာခရစ်တော်မွေးနေ့ဟုတ်ဘုရားရဲ့မွေးနေ့ကိုဘုရားဘာသာဝင်တိုင်းတတိပြုမိဖို့ရယ်မြတ်စွာဘုရားဟာကဆုံးလာပြီနေ့မှာမွေးဖွားတော်မူခဲ့တာခုဒီနေ့ဆိုရင် ယသဗျာရဲ့မွေးနေ့ပေါင်းဘယ်လောက်ရှိသွားပလဲဆိုတာကိုမှတ်တရဖြစ်စေခြင်းတို့ဒီပွဲကိုကျင်းပတာဖြစ်တယ်အဲ့ဒါမှစီစဉ်ကောင်းတယ်လို့ပြောနော်ယသဗျာကိုဓမ္မနဲ့ပူဆောင်တာဓမ္မနဲ့ပူဆောင်တဲ့ဟာတမန်ပူဆောင်မှုတွေထူခဲ့တဲ့ပူဆောင်မှုယမနေကမှာတော့ကဆုံးလာပြီ ဘုရားနေလို့တည်ကြတော့လေညောင်ရီသွန်းပွဲကလွှမ်းနေတယ်မြတ်စွာဘုရားရဲ့ဖွားတော်မူနေဆိုတာကိုသိပြီးတော့အမှတ်မထားပဲနဲ့ညောင်ရီသွန်းပွဲဆိုတာနဲ့ပဲမြတ်စွာဘုရားနဲ့ဆက်ဆက်နေတဲ့ဗောဓိပင်ကိုညောင်ရီသွန်းတာပဲပွဲအဖြစ်ကျင်းပပြီးတော့မြတ်စွာဘုရားရဲ့မွေးနေ့ပွဲလို့ကျင်းပတာမရှိဘူးနော်ခုတော့ထူးထူးချွန်းချွန်းထူးထူးခြားခြား တခါကြီးဦးဝင်းမြင့်ဦးကနေပြီးတော့စတင်ပြီးတော့ကျင်းပလိုက်တာတပြေးပြေးဘုရားရဲ့ဖွားတော်မူတဲ့နေ့ကတိမှတ်ပြုတ်လာကြတယ်တီယိုနိုင်ငံမှာတော့ဝေဆက်ပွဲတော်ဆိုပြီးတော့လုပ်တယ်အခုတော့ကမ္ဘာမှာထိအောင်လုပ်နေကမ္ဘာကုလသမဂ္ဂလို့ခေါ်တယ် United Nation တကရစ်2000က
လောကကိုအကျိုးပြုတဲ့ပုဂ္ဂိုလ်တွေထဲမှာမြတ်စွာဘုရားရဲ့အဆုံးအမတရားတော်တွေဟာလောကသားတွေရဲ့စိတ်ထဲနှလုံးထဲမှာယဉ်ကျေးသိမ်မွေ့သွားစေတာဖြစ်လို့စိတ်နှလုံးအေးချမ်းမှုကိုပေးစွမ်းနိုင်တဲ့မြတ်စွာဘုရားရဲ့အဆုံးအမတရားတော်တွေကိုထောက်ထားပြီးဘုရားဟာလောကရဲ့ကျေးဇူးရှင်တစ်ပါးပဲဒါကြောင့်မွေးနေ့အမတ်တရားဝယ်တွေကဘာကအတိမပြုဖို့ဆိုပြီးတော့ တကယ်2000ကျမှာဘုရားနေကိုခေစက်တဲ့ဟောလီဒေးဆိုပြီးသတ်မှတ်တယ်တကယ်2000ကျမှာသတ်မှတ်ခံရတာเนาะအဲ့တော့မြတ်စွာဘုရားဖွားတော်မူပြီးတကယ်2000ကျမှာမြတ်စွာဘုရားကိုအတိမတ်ပြုရတယ်လို့ဒီလိုအဓိပ္ပာယ်မျိုးရောက်သွားတယ်ကဘာကအတိမတ်တယ်တကယ်2000ကျမှာအတိမတ်ပြုလိုက်အဲ့ဒီကုလသမဂ္ဂအဖွဲ့ကြီးကနေပြီးတော့ ရသဗျာဖွားတော်မူတဲ့လုံမင်းဤအင်ဂျင်ဥယျာဉ်ကိုလေမြန်မာနိုင်ငံကကုလသမဂ္ဂအထွေထွေအတွင်းရေးမှူးချုပ်ဦးတန့်လက်ထက်မှာသူရဲ့တင်ပြတောင်းဆိုချက်အရာ မြတ်စွာဘုရားဟာလောကသားတို့အတွက်ကျေးဇူးရှင်ဖြစ်တယ်ကျေးဇူးရှင်ဖြစ်တဲ့မြတ်စွာဘုရားရဲ့မွေးဖွားရလုံမဏီဥယျာဉ်ဆိုတာလည်းပြစ်ထားသလိုဖြစ်တယ်မြတ်စွာဘုရားရဲ့ဘတ်ဒ်ပလိတ်မွေးနေ့မွေးရမွေးတဲ့ဒေသမွေးရထာနာကိုလည်းပဲအတိမပြုသင့်တယ်လို့ဆိုပြီးတော့ကုလသမဂ္ဂရမုံငွေနဲ့လုံမဏီဖွံ့ဖြိုးတိုးတက်ရေးဆိုတဲ့စီမံချက်ကိုချပြီးတော့လုပ်တာ အဲ့ဒီမှာဖះဖွားတော်မူတဲ့နေဒေသဆိုတာလေတင်းနေရှာရှာဖြစ်လာတယ်ကဘာကအာယုံဆိုင်လာတဲ့အနေထားမျိုးရောက်တယ်နော်အဲ့ဒါလို့မြတ်စွာဘုရားနဲ့ပတ်သက်ပြီးတော့တကယ်ကျေးဇူးရှိတဲ့ပုဂ္ဂိုလ်သူလူသားတွေကလူသားတွေကိုအကျိုးပြုတဲ့ကျေးဇူးရှင်ဖြစ်တဲ့မြတ်စွာဘုရား အဲ့ဒီမြတ်စွာဘုရားရဲ့အဆုံးအမတရားတော်တွေကြောင့်လူတွေဟာလမ်းမှန်သိရှိနားလည်ကြပြီးတော့မင်္ဂနဲ့လမ်းကြောင်းကိုရှောင်းလန်းနိုင်ကြတယ်တခြားဘာသာတွေကကိုယ်ွယ်တွေဖျားဆိုတဲ့ဟာတွေကလူမဟုတ်ဘူးနတ်ဒေသဖြစ်တယ်နော်ကောင်းကင်ဘုံကဂေါ့ဆိုတာတွေကိုကဘာကြီးကိုဖန်ဆင်းတယ်အနန္တတကုရှင်ဆိုတာနဲ့မျှော်မှန်းရမ်းစပြီးတော့ကိုယ်ွယ်နေကြတာ တကယ်ကတော့ကောင်းကင်ကဟိုတခြားဘာသာတွေအနေနဲ့ပြောမယ်ဆိုရင်ဒါတေချာစဉ်းစားကြည့်ရင်သိတယ်တခြားဘာသာတွေကဘာကိုးွယ်တာလဲလို့မေးရင်နတ်ကိုးွယ်တဲ့ဘာသာနတ်ဆိုတာကောင်းကင်ကနတ်ပဲဖြစ်ဖြစ်မြေပြင်ကနတ်ပဲဖြစ်ဖြစ်တူတူပဲလေအဲ့တော့လောကလူသားတွေကနတ်ကိုးွယ်တာဆိုတာအစဉ်လာကြီးတစ်ခုပဲဘုရားဘာသာဖြစ်တဲ့ဗမာလူမျိုးတွေတောင်မှပဲ 39ဆိုပြီးတော့တောင်ပြုံးလို့ကစပြီးကိုယ်ွယ်နေကြသေးတယ်နတ်ကိုယ်ွယ်တဲ့အစဉ်လာရှိတယ်တခြားနိုင်ငံတွေကြည့်လိုက်မယ်ဆိုဂျပန်ဆိုရှင်တိုအစ်စင်ဆိုနတ်ကိုယ်ွယ်တာတရုတ်တွေလည်းနတ်ကိုယ်ွယ်တာနတ်ကိုယ်ွယ်တဲ့ဘာသာလွတ်တာမတမ်းမရှာအားလုံးကဘုရားဘာသာလွှဲရင်ကျန်တာတွေကနတ်ကိုယ်ွယ်တဲ့ဘာသာတွေပဲများတယ်ကောဆိုနတ်ပဲအဲ့တော့ဘုရားဘာသာကတော့နတ်ကိုယ်ွယ်တာမဟုတ
two chare, a ye chinny, to mention nine law, two chare, a ye chin she did. That's what we all go with that shit. The chore, Lulu Jin Shimako, I moves with a Boguriale, Nagura Shikome, Lujara Shimko, who's a Boguri, a sheet, or no? Tara throw you sad there. Logama Naga Lugo, Jobu de Lu Suraha. တွေ့တော့ဆင်ရင်မှုတစ်ခုသာလင်ဖြစ်တယ်သူတို့ကိုယ်ွယ်တဲ့နတ်တွေနဲ့ဘယ်နှခါတယ်လီဖုန်းဆက်ပြီးပြောရတာရှိတယ်တမန်တော်ပြောတာပဲကိုယ်ွယ်တွေ့ခွင့်ရလားရအောင်ကောင်းကင်ဘုံကအဝေးကြီးမှထားပါတောင်မြုံနဲ့ရောဘယ်နှခါစကားပြောနဂရောကောင်းလေးရမ်းပြီးတော့ပြောတာဟုတ်ပဲဟုတ်မှတ်ပြီးတော့မှတ်သားနေချာတာဖြစ်တယ် Da, Amandiali, Mandia.
ပြည့်ပြည့်မောနတ်ကလည်းနတ်ကြော်နဲ့ဆက်သွေးရတယ်။ကောင်းငင်ကနတ်ကလည်းတမန်တော်နဲ့ဆက်သွေးရတယ်ဆိုမိရီတာလို့ခေါ်တယ်။ဈာကံဆက်သွေးတဲ့စီကမှာတဆင့်ပြောရတဲ့တဆင့်တိရကိုယ်ွယ်ရတဲ့အရာတွေဖြစ်နေတော့ဆိတ်ချရတဲ့ဟာမဟုတ်ဘူးတဆင့်ကနေဘုရားဆိုတာလူသားတွေကဖျားလူသားတွေမှာမွေးဖွားပြီးတော့အတိညာကြီးမှလို့အမတရားကိုခေါ်သွားပြီး လူတွေရဲ့စွန့်ရည်တတိတွေကိုထုတ်ပေါ်သွားတဲ့ပုဂ္ဂိုလ်တူတာလည်းဖြစ်တယ်ဗျ။ဒါကြောင့်မို့မြတ်စွာဘုရားကိုကိုယ်ွယ်တယ်ဆိုတာနတ်ကိုယ်ွယ်တယ်ပုံစံမျိုးမဟုတ်ဘူး။သို့သောဘုရောမသားတွေဟာနတ်ကိုယ်ွယ်တယ်ပုံစံမျိုးဘာကြောင့်ဖြစ်နေတယ်လဲဆိုရင်ခေါယိုးကျိုးအကျင့်ပါနေတာနတ်ကိုယ်ွယ်တယ်ဘဝကလာလို့ခေါယိုးကျိုးပြီးအကျင့်ပါနေ။အဲ့ဒါကြောင့်မို့လို့နတ်ကိုယ်ွ
ยะสวะพะยากูไรงาเลงาโหสิมิปันเยจันนี่เนี่ยปูโซราหาปูโซราละหุเตะไดเมอะก้องซงปูโซมุบ่ฮู้ลูกกูป่วนวนลินๆเม็ดจ้าแก่ดาพอนาโกอะก้องซงปูโซจิงงาฮ้อเดเตียไดไลน์น่ะจินตงทีลุโซเอ้ออะก้องซงปูโซแต่จะโมดีนี่สัตติมิรอสินเวเดกะสงลาภิเตียบวยกะสงละเตียบวยฮา ยัสสะพะยากูตะมะเนี่ยปูโซได้อนิเนี่ยปูโซได้ป่วยบาลุรู้มั้ยอ่ะเนาะยัสสะพะยาไฉ่ได้อลุกูลุบพี่รอปูโซราเออปูโซราเตย้ากูตีอ๋องลุบพี่รอปูโซได้ปูโซหมู่หาตัมมะปฏิปัตติอนุตตระปูสาลุโซได้ไดมัมมังกังจิตตังจูกูอัธุชินภิปูโซจิงหาอะก้องซงปูโซจิง ก้องซงปูโซเรนี้เนี่ยโดดเรปูโซยะเดลุตัมมังสิมิปันเยจันนี่เนี่ยปูโซราเดธรรมะเนี่ยปูโซราปูญัตเดสุราวะตานายุทาพี่รอธรรมะเนี่ยปูโซจาเดตะบอเวเออแล้วเมษวะพะยาปรินิพพานสั่นตัวราหาอ่อ2562ปีตลอดเมษวะพะยาเยมวยนี่จาราคาจา ဒီထဲမှာအသက်80ထပ်ထည့်လိုက်အောင်မယ်2561တဲ့ကို2561ထပ်ထည့်လိုက်လို့ရှိရင်2641ဖြစ်တယ်ပေါ့နော်အဲ့ဒါမြတ်စွာဘုရားမွေးနေ့ပဲဒါလည်းဘုရားဖြစ်တဲ့နေ့မဟုတ်သေးဘူးဘုရားဖြစ်တဲ့နေ့ကျ35နှစ်ထပ်မြုပ်နှုတ်လိုက်အဲ့တော့မြတ်စွာဘုရားနဲ့ပတ်သက်တဲ့ခုနှစ်တက္ကရတွေကိုမှတ်ထားဖို့ရအောင် ပရိနိဗ္ဗာန်စံသွားပြီးတဲ့နောက်မှာကြာညောင်းတဲ့အချိန်ပိုင်းက2641ငါးရာ61ဖရာမွေဖွားတော်မူခဲ့တဲ့ယေရှုဗျာရဲ့မွေးနေ့နှစ်ဟာတော့2641လေးစနစ်တည်းတို့မှတ်သားဖြစ်တယ်ပေါ့နော်ဖရာဖြစ်တဲ့နှစ်ဆိုတာကြားရခါကြတော့35နှစ်မှာဖရာဖြစ်တာဖြစ်လို့ 2641နှုတ်လိုက်လို့ရှိရင်အဲ့ဒီတက္ကရကလည်းအလွယ်တကူသိနိုင်တယ်၃ခုပေါ့နော်အဲ့ဒီ၃ခုမှတ်သားပြီးတော့အေးမြတ်စွာဘုရားရဲ့မွေးနေ့2641မြောက်မွေးနေ့ကိုတို့တွေရေယောသဗျာဟောကြားဆုံးမတဲ့တရားဓမ္မတွေဟောပြောခြင်းနာယူခြင်း ဟောပြောတာလည်းပဲပူဇော်တာပဲနာယူတာလည်းပူဇော်တာတရားနာရဟာတို့အတိညာနဲ့ရမယ်မြတ်စွာဘုရားကိုလည်းနာယူခြင်းဖြင့်ပူဇော်မယ်လို့တရားနာပြီးတော့ပူဇော်တာတရားနာလို့ရတဲ့ဓမ္မတဝနာကုသိုလ်နဲ့ဘုရားကိုပူဇော်တယ်တရားဟောတဲ့ပုဂ္ဂိုလ်ကလည်းပဲမြတ်စွာဘုရားဟောတရားကိုဟောပြီးတော့တရားနဲ့ပူဇော်တယ်လို့ဝိယဝိဇ္ဇလုပ်တဲ့ပုဂ္ဂိုလ်တွေဓမ္မတဝင်နဲ့ပတ်သက်ပြီးစပ်ပြီးလှုပ်ကြတာတ
Buddha Pusa, Puzo Mukesa Pigore, Trusor. I am Saburo, Lura Bono. Get in it. The Yabura E. Natanchoya, Liz said the name Yap. Mwini Amadea. Buddha Pusa, Tamada Vien, Kanama.
မထေမြတ်တို့ရဲ့မတရားစကားအပိုင်း95ကိုခေါ်ကြမှာဖြစ်တယ်။မထေမြတ်တွေမိကြတဲ့စကားဆိုတာဘုရားမြတ်စွာရဲ့ဆုံးမတရားတော်တွေပဲဖြစ်တယ်ပေါ့။မိမိတို့ရဲ့ဘဝအတွေ့အကြုံတွေကိုတစ်ဆင့်ပြောကြားထားခဲ့တာဖြစ်လို့ဒီထက်ကဘုန်းကြီးတို့တွေတွေ့ဘဝသင်္ကန်းစာရနိုင်တဲ့နေထားတွေရှိတယ်ပေါ့နော်။ ไอ้เทมเนี่ยดิกนี่เตย33ปาหมี่ยวมะเทมยักกะวนวิสสะมะเทลูกตอเรมาณีเมียลูกวนวิสสะลูกขอล่ะวิสสะสรว่าตู้เนี่ยนำเมเป้วนสรว่าตองตอเรมาณีลูกวนวิสสะลูกกั่วปะชะนาอ๋อนำเมเป้ถ่าได้ปกกู เออตูပြောခဲ့တဲ့စကားလေးသူဘာပြောခဲ့တယ်လဲဆိုတာလေးကစပြီးတော့ကြည့်အောင်သူရဲ့အမှတ်တရစကားမှာอิสโสฎิกาปุถุติลาอิสโสฎิกาဆိုတာอิสสะอุฏฐกาอิสโสฎิกาปุถุติลาသူနေတဲ့နေရာလေးကိုသူတေးဖို့ထားတာอิสโสฎกะဆိုတာ ยีลีเนี่ยแหละจีไส้นี่ล่ะเว้ยเตปุถุติล่ะเยไอญีนีนามาตันตะเปญญะเนี่ยถ่ายลุ้ยได้เจเป็ดเนี่ยจောက်ผ่ายีก็เลยสิเด้กอนิงกุละมีกายุตาไอ้เยไอนี้ป้ามาเด้ นัวมีแก่ตัวอมีชีเดี่ยวเน็ดจีดิหาแล้วเว้ยไอ้อีนี้นามมาชีเดบ่ทุรุชาๆทุชาได้เหมี่ยวจีดิก้อนนิงกุละซอตรุเยอมีก็นัวอมีหลุเว้ยเหมี่ยวก็เลยอมีสงชีดาเนาะนัวมีเนี่ยตู่เดอมีชีเดเหมี่ยวเน็ดจีดิหาแล้วไอ้นามมาณีจ้าถ่ายญาติตองอูชีชีเด มีกายุตาตะเมนเตยจีงเงไสสัตว์สุดะตอตระวาริหาแล้วเวไอ้ไอ้นี้นาโหมีพี่รอณีจาเดอัมบุเทวาละติสนาเยไอ้นี้เนี่ยเยอเปอะไอ้เยริบ่มาแล้วเวหม่อญิ้นหม่อลีสุดะริ လွှမ်းမိုးထားပြီးတော့တိပ္ပိနေတောရိတ်တွေနဲ့အရိတ်အာဝါဒအလွန်ကောင်းတဲ့တောစခန်းနေရာဟာတေသေးလာရမယန္တိမှာအဲ့ဒီတောထဲမှာရှိတဲ့တောတောင်အလှပါတွေဟာသူ့ကိုပျော်မွေးစေပါတယ်လို့လောကမှာလူတွေပျော်ကြတာအမျိုးမျိုးရှိတယ်နော် မျိုးရဲရွာရဲပျော်ရဲလူရှိတယ်ဒီမထေမြတ်ကတော့မဟုတ်ဘူးသူ့နေရာလေးရဲ့ပျော်စရာကောင်းမွန်တောရိတောင်နေရာသိပ်ပျော်စရာကောင်းတယ်တဲ့သူ့နေရာလေးမှာရေအိုင်ထဲကရေရာလဲကြီးစိမ့်နေတယ်အနန္တမှာလဲကြောက်ဖြာကြီးရှိတယ်တဲ့နော်ထူးခြားတဲ့တရဝါတွေကတော့နွားမိခဲ့သူအမိရှိတဲ့မြောက်တိကျဆားတဲ့နေရာဖြစ်တယ် သမင်းတရေချင်းငယ်ဆိုင်ဆက်ဆိုတဲ့တောတရိစ္ဆာနေရာလဲအဲ့ဒီရဲ့ကြီးနားမှာမိပြီးတော့နေကြတယ်အံဘုသေးဝါလတင်ဆန္နာရဲ့ကြီးတွေမှာတချို့နေရာမှာမှော်တဲ့မှော်ကြီးတွေနဲ့ဖုံးပြီးတော့နေရှိတဲ့တောင်ရိပ်တွေထိုးနေတဲ့တောရိပ်တောင်ဆောင်ကမ္မထမ်းကြောင့်လေးဟာသူ့စိတ်ကိုထာဝရပျော်မွေ့စေတဲ့နေရာဖြစ်ပါတယ်လို့ တော်ထဲမှာပျော်နိုင်ဖို့ဆိုတာအလွန်ခဲနေတော်ထဲမှာပျော်တဲ့ပုဂ္ဂိုလ်တွေကအမျိုးဆုံးရှိကောင်းရှိလေတော်ကောင်းတွေကိုလိုက်ပြီးတော့ချောင်းမြောင်းတက်ဖြတ်တဲ့ပုဂ္ဂိုလ်တွေမုတ်ဆိုးတွေကတော်ထဲမှာနေတာတမျိုးရည်ရွယ်ချက်ဟောအေးမျိုးတွေရွာထဲမှာမနေရဲလို့တော်ထဲမှာထွက်ပြေးပြီးပုံနေရတဲ့လူကတမျိုးဒီလိုရမ်းနေကြတော့အဲ့ဒါလို့မဟုတ်ဘူး
โยเรยอะไรมาเมษิชุบเดมณีจมตอใหญ่ตองซองตึกเสยญิงตึกเนี่ยเลมาบาดันมาไม่จ๋าอะไรงัดตันจัดตันตองกองนี่เนี่ยตันนี่จ๋าอะไรเนี่ยเลหาจินัสเสียกองเนี่ยดูตรุกองนี่มาตอเรมาเปียวมุ่ยฤทธิ์ชาแล้วไอ้ตอเรมาเปียวมุ่ยฤทธิ์สุดาตอหาเมษวะพยาบวชเนี่ยเลยเสร็จสมุชิ แต่จะมุลุยศวิยาบวชเนี่ยปฏิบิบย์เพียงพยาหามีระดิฉันก็ว่านิทานนั้นเราโตเรมาเวนีระเสริมว่าเจ้าหนุ่มสาวเลยโตเรมาสาวทารีหาไปเบียหาไปพี่ๆโตเรียเจ้าหนี้มันยศวิยาเนี่ยมีอะไรอยู่อะไรมันนี่ทำหูเวลันที่เขาเนี่ยโตเรมาสาวลูกดูท่านได้สาวอุดีมาเวนี่เลยสุดโตเรมาเวนี่ระยศวิยาแต่จะมุลุพยานเนี่ยปฏิบิบ วันนี้ซาโต้มวยฟ้าเรื่องอะไรนั่นเอาบอกมามวยรำหัวฟูฟ้าเราไม่ได้เอ็นจินดอสเลยโตเรมาตัวมวยละเอริกเรียโตเอ็ดตัมบูฮะพี่เราหาโตเรมามวยละกูเกิดเรื่องอะไรพี่เอ็นจะมาขนาดเซี่ยวมามวยเลยลูกพี่เขาคุกเกิดเรื่องอะไรเนาะเซี่ยวตัวมวยเลยดูดีเลยพี่เขาอีกบ่ยังจะพี่เราโตเรมาตัวมวยละ ยูนีระนั่นออกมานีระพี่ต้องเลยมือเรื่อยเฉยมือว่าเรื่อยเฉยมันต้องเรื่อยมาเมื่อวันนี้ซาโตซาอุปันโนวันนี้วัตถุดิโยสินโนเลยพยาพุ่นเนี่ยข้าจะรอเลยแต่แกต้องยี่โหระแกยังน่ามาชีเรื่อยอุรุเวลาต้องยี่เดี๋ยวมาเนี่ยสับยาเดียเจน่ะชาวเนปาลเราดูกราสีเดียเจนเนี่ยจะแกต้องเอาจีเดี๋ยวมาเจน่ะ ไอ้โต้เทมาเวบริเวณไอ้ยี่ออมมาพยาพิจารณาตัวนี่เราเลยลิ้นงาวากระลาบลงทวีเสจจะยาฮอร์เลยอีดีเป็นหน้าสุดเลยมีกราวมาฮอร์เลยโต้เรามาเวแต่ถ้าลงหาโต้เนี่ยปฏิบิโรนี่ละไอ้โต้หาเยสอบยาไอ้โต้กูเยสอบยาบ้าจังตบหัวจาระเลยสุดได้เส้นยิงเต็มลุ อีฉันตายาลูกตู้ฟูโตะอีฉันตายาบีนิรุตัยนุรุลลับบีถ้าเกิดยารมาเนี่ยฉันต้องนิรุตัยนุยารุโตเรโอโตเรมาเปียวมวยรับเชิดเลยโตเย่อีฉันตายาหมู่ดูเอ๊ะโลกะกรรมก็อายุขันธ์อะไรปกุริจารอโตเรมาไม่เปียวไหนมู โตเรมาเปียวเลยไม่เปียวเจ้าเลยเจ้าเลยตัวเขาหนีจ้ารอโตเรมาตัวมาอันนี้ไม่ชิวอันนี้ปีเรียกเขาไม่ชิวแต่มาปกุริจ้ารอโตเรียเขาหนีอยู่เลยไล่เจ้าข้าปีเรียไล่เจ้าข้าปีรอโตเรียเขาหนีอะไรตัวเขาเจ้าเดียตัวอะไรโตเขาหนีอยู่เจ้าเดียเพียงนั้นเจ้าสิเนี่ยหนีนี่จ้า อุเรลูกันเนี่ยทำเนาะอุเรลูกันในสัจธรรมโตเรมันดีชาละนิบุนิทายเนี่ยไม่ดูยศวิยาเยดวิดาวกาลีจ้าโตเอ็ดจังซองเกิดมาทันยองลีมาเนียทายอะไรฮะลูตุยอทวีชิมสิดีด้วยจ้าเชยมีเดียนั่นลงด้วยยาเลยน้าวเชมสิบู เดียวเทนี่อะไรจูเจสุกุตคารองกับยศวิยาพอทุบปีรอโคจาระมาตาเสียก่อนเส้นเส้นนี่เปล่าละเส้นลันจีไรเลยเดียวมันดูดูเลยน้องเล่จีไรเลยเดียวมันสิบูเลยนั่นตัวอะไรครับเนาะเพจีจีกูเดียวเทไปพอมองเดียวเทเสร็จอะไรลูกกูเดียวเทสุดาจ้ารอ เปล่าที่เอาชนะเราหนูสุดเลยครับเราพี่เราพี่ตัวเจนเรามาลุยเรื่อยๆเรื่อยๆเชื่อลูกเชื่อมีมาสู้อะไรเนี่ยน้องกับลูกมีมาสู้อะไรเนี่ยสู้อะไรเชื่อเลยเอ็ดโตเรมาจ้ารอกูมีเมลูเดียวมาไม่ใช่ใจเราหนีลุยอะไรเราสู้เลยเรื่อยๆสู้เลยเนาะแต่จะมุลุโตกูตัวจ้าจ้า
ဒီမထေမြတ်ကလည်းအဲ့ဒါကြောင့်မလို့တောကိုသဘောကျတယ်အကြောင်းဖရာရဲ့တပည့်သားပြီပြီးတောကိုသဘောကျတယ်။ရသော်ဖရာရဲ့ဘဝဟာတောထဲမှာမွေးတယ်။မင်းသားဖြစ်ပေမဲ့လို့နန်းတော်မှာမွေးတာမဟုတ်ဘူးတောထဲမှာမွေးတယ်။ဖရာဖြစ်တော့လေတောထဲမှာပဲဖြစ်တယ်။ဖရာဖြစ်ပြီးသရဲတော့နဲ့အခါမှာလည်းပဲတောထဲမှာသရဲတော့နဲ့နောက်ဆုံးဘဝခန္ဓာဝ ချပြီးတော့ပြိဋိဘံပြုတဲ့အခါမှာလည်းပဲတောတယ်မှာပဲဘဝတစ်လျှောက်လုံးဟာတောနဲ့ပတ်သက်နေတယ်လို့သူဆိုအောင်တောရဲ့တန်ဖိုးဟာအမှန်တမ်းကြီးမားတယ်ခဏခဏတော့အဲ့ဒီတောတွေပြောင်းအောင်ရှင်းလိုက်သည်အတွက်ကြောင့်ဒုက္ခရောက်ကုန်နော်တောပြောက်အဲ့လိုမြတ်စွာဘုရားဘဝနဲ့ဆက်ဆက်ပြီးတော့ วนีสาโทสะอุปปันโนวนีวัตติยောสิโนชื่อตรงกาถาปันนะพั่วไปแล้วเปล่าเยสวะพยาบอกว่าไอ้นี่ลูกเยสวะพยาฮะต้อนิดแต่ดาบิมิโกได้นิดแต่ยมเนี่ยมะกายันหน่อฤดูแล้วต้อมาณีผู้ไต่ต้นเนี่ยเราที่เอาเปล่าตรงสรุษิเอ တော်ရဲနေတဲ့ပုဂ္ဂိုလ်နဲ့မြို့ရဲနေတဲ့ပုဂ္ဂိုလ်ဖရာဘယ်လောက်ထိပြောတော့ဆိုတော်ရဲနေလို့ရံမယံခါအိတ်ငိုက်ပြီးနေခြင်းနေပါစေတဲ့တော်ရဲမှာနေတာအိတ်ငိုက်ပြီးနေခြင်းနေပါစေတဲ့မြို့ရဲနေတဲ့ပုဂ္ဂိုလ်ကဇံဝင်စားပြီးတော့နေခြင်းနေပါစေတဲ့မြို့ရဲမှာတမာရိယာပြီးဇံဝင်စားနေတာနဲ့တော်ရဲမှာအိတ်ငိုက်နေတယ် အိတ်ငိုက်နေတာပိုကောင်းသေးတယ်လို့။ဘာကြောင့်ကောင်းလို့ဆိုရင်မြို့ထဲမှာဇံဝင်စားနေတဲ့ပုဂ္ဂိုလ်ကသိပ္ပံကြာဘူးတရားဓမ္မတွေရောက်လာလိမ့်မယ်။ကိုယ်လာပြီးတော့ပြောကြစကားပြောကြမဲ့ပုဂ္ဂိုလ်တွေမကြခင်ရောက်လာပြီးတော့နှောက်ယှက်တွေဖြစ်လိမ့်မယ်။တောထဲမှာနေတဲ့ပုဂ္ဂိုလ်ကတော့တဲ့။သူအိတ်ချင်လို့အိတ်ချင်အိပ်ပါစေမကြခင်တောရဲ့ဆင်းရဲတိတ်ဆက်မှုမှာသူဟာ သမารိတရားတွေတက်လာပြီးတော့အသိပညာတွေတိုးတက်လာတဲ့အခါမှာကိရိတာအသွားတွေကုန်းအောင်နှိမ့်နှိမ့်နိုင်သွားပါလိမ့်မယ်။ဒီလိုတောင်းဟောထတာမြတ်စွာဘုရားနော်။အဲ့ဒါလို့တောတဲ့ရဲ့နေတာထိုင်တာကိုပို့ပြီးတော့ချီးမွမ်းပြီးတော့တောထဲမှာနေဖို့တိုက်တွန်းတယ်မြတ်စွာဘုရားအမြဲတမ်း။ဒီကနေ့ဝိသမတရားလည်းပဲသူ့ကိုယ်သူပြောပြတယ်။အဲ့ဒါလို့ပြောတာဘာကြောင့်သူပြောတော့ဆို သူဟာရဟန္တာဖြစ်ပြီးတောထဲမှာအနေများတယ်။ရမယံခသူ့ရဲ့ဆွေရီမျိုးတွေဆွေရီမျိုးတွေကိုချီးမြောက်လိုတဲ့စိတ်နဲ့သူ့ကိုအကြောင်းပြုပြီးကုသရပါစေဆိုတာချီးမြောက်တဲ့ခေါ်တယ်နော်။သူ့ကိုအကြောင်းပြုပြီးကုသရစေခြင်းနဲ့စိတ်ထားနဲ့ဒီမထေမြတ်ယောယောပဲကိုရောက်လာတတ်တယ်။ရောက်လာရင်ကြာကြာနေတာမဟုတ်ဘူး။မကြခင်ပဲတောပြန် အဲ့လိုသူ့ရဲ့ဆွေတွေမျိုးတွေနဲ့တွေ့ပြီးတရက်တလေနေပြီးပြန်သွားတဲ့အခါမှာဆွေတွေမျိုးတွေကအရှင်ဘုရားတဲ့တောတယ်မပြန်မနဲ့လားသူတို့ဆွေတွေမျိုးတွေနဲ့နီးတဲ့မြို့ချောင်းရွာချောင်းမှာနေသူတို့လည်းပဲနေစဉ်ဆွမ်းကွမ်းဝေရဝိဆာလုပ်ပြီးကုသိုလ်ကောင်းမှုပြုခွင့်ရတာပေါ့အရှင်ဘုရားမြို့ချောင်းမှာနေပါလို့ဆိုတော့သူကပြန်ပြောတဲ့စကားအဲ့ဒါ เนาะသူပြန်ပြီးတော့သူပြောလိုက်တဲ့စကားအစ်စောတကပုထုတိလာအေးငါနေတဲ့နေရာကရေလေးတွေရေအိုင်ကရေတွေကကြီးနေတာကြောက်ဖြာကြီးလည်းရှိတယ်ထူးခြားတဲ့မြောက်ကြီးတွေလည်းရှိတယ်သမင်းတရေကြီးငယ်ဆိုင်ဆက်ဆိုတဲ့တောကောင်တွေလည်းရှိတယ်အင်းဒီအိုင်နေမှာလည်းပဲ ရှင်မောင်ညင်းလေးတွေဖုံးလို့ဂျပန်နေပွင့်လန်းလို့တောရိပ်တောင်စောင်းမှာရှိကြတဲ့တောရချောင်းတောင်တန်းတွေဟာသူ့ရဲ့စိတ်ကိုကြည်နူးစေပါတယ်ဒါကြောင့်ငါတောပဲနေမယ်ဆိုပြန်သွားတာဒီဒါသူ့ရဲ့မှတ်တရားစကားကိုပြောတာပေါ့နော်အဲ့တော့ဒီပုဂ္ဂိုလ်ဟာတောထဲမှာအခုလို့နေထိုင်ပြီးတော့ ဒါယဟန္တာဖြစ်သွားပြီသူကယဟန္တာဘဝနဲ့တောတဲ့နေတာဒါဖြင့်သူဘယ်လိုလုပ်ယဟန္တာဖြစ်တယ်လဲ။သ
သူရဲ့စာကြောင်းကိုပြန်ပြီးတော့ကြည့်မယ်ဆိုရင်လူဟာအကြောင်းမဲ့ရဟန်းဖြစ်တာတော့မရှိဘူး။ဒါလည်းသတိထားရမယ်။ဘုန်းကြီးတို့တွေကုသိုလ်ကောင်းမှုကလူတွေဆိုတာတမန်အပြင်ကုသိုလ်ကောင်းမှုလုပ်ကြ။ဆိုပါစို့ဘာသာကြားတွေလည်းကုသိုလ်ကောင်းမှုလုပ်လားမလုပ်ဘူးလားဆိုလုပ်တယ်။သူတို့လည်းဒုက္ခရောက်တဲ့လူတွေကိုကူညီတာတို့လှူတာတန်းတာရှိတာပဲသူတို့မှ။ သောသောသူတို့ကုသိုလ်ကောင်းမှုနဲ့ဘုရဘာသာတွေရဲ့ကုသိုလ်ကောင်းမှုဘာထူးသလဲထူးအောင်ကိုကြည့်ဖို့လိုတယ်နော်တမဟာအဖြစ်လူတယောက်ကိုကူညီလိုက်တယ်ပေးလိုက်တယ်ကမ်းလိုက်တယ်လူတိုင်းမှာရှိတယ်ဘာသာတိုင်းမှာလည်းရှိတယ်လူကြတဲ့တန်းကြသောသောဘုရဘာသာတွေလုတ်တဲ့ကုသိုလ်ကြတော့ဣဒံမေပုံညာနိဗ္ဗာန်တပ္ပစီယောဟောတုဆိုတန်တရားဝကလွတ်ဖို့ဆိုတဲ့ ဒါလေးကပါရတဲ့ရည်ရွယ်ချက်ကလေးအဲ့ဒါကိုဝိဝတ္တုပနေတရာကုသိုလ်လို့ခေါ်တယ်ဝိဝတ္တဆိုဝုကင်းပြတ်တဲ့တန်တရာဝကလွန်မြောက်ဖို့နိဗ္ဗာန်ကိုရည်ညွှန်းပြီးတော့လုပ်တယ်ဆိုပါစို့အဲ့ဒီကုသိုလ်နဲ့တမန်လှုပ်ချင်လို့လှုပ်လိုက်တဲ့ကုသိုလ်နဲ့ကွာခြားတယ်အေးတချို့ကြတော့ကုသိုလ်ကောင်းမှုလှုပ်တဲ့အခါကြတော့သူတို့ဘာသာတရားရဲ့အသင်ကြားမှုကြောင့် ဒီဝါလူရင်တိုင်းဖရာသခင်ကငါ့ကိုကောင်းချီးပေးလိုက်မယ်ဖရာသခင်နဲ့ကောင်းချီးပေးလို့ရှင်ငါကောင်းငယ်ပုံမှာဖရာသခင်နဲ့အတူနေရမယ်လို့တချို့ဘာသာတွေကတလို့ယူဆတယ်နော်ဖရာသခင်နဲ့အတူတကွာနေဖို့ပဲလူတာတန်းတာကုသိုလ်ကောင်းမှုလို့တာဖြစ်တယ်အဲ့တော့ဘုရားဘာသာတွေကြတော့ဖရာသခင်နဲ့အတူနေဖို့ကုသိုလ်လုပ်တာမဟုတ်ဘူးတန်တရာဝကလွတ်ဖို့ဆိုတဲ့ရည်ရွယ်ချက်ရှိတယ်အဲ့ဒါကို ဝိဝတ္တုပနေတယကုသိုလ်လို့ခေါ်တယ်ဝုကင်းယာတန်တရာဝုကင်းယာကိုရည်ညွှန်းပြီးတော့လှုပ်တဲ့ကုသိုလ်ကောင်းမှုအဲ့ဒီကုသိုလ်မျိုးစိတ်လေးဟာနိဗ္ဗာန်ကိုမရောက်မချင်းအထောက်ကူပြုနေမှာဖြစ်တယ်ဘောအဲဖရာသခင်နဲ့ဆုံစည်းဖို့ရင်လှုပ်တယ်ဆိုလို့ရှိရင်ဖရာသခင်ကရှိလို့ဆုံရင်လဲဆုံဝယ်မဆုံရင်လဲမဆုံဘာလို့လို့ဆိုဖရာသခင်ရှိတယ်မရှိဘူးမသိရင် လိုလို့ရအောင်အဲ့တော့ဆုံရင်လဲတန်တရာထဲမှာပဲဆုံးမယ်ရောကုသိုလ်ကောင်းမှုအနေနဲ့ကတန်တရာဝကလွတ်ဖို့ဆိုရည်ရွယ်ချက်ကမပါဘူးအဲ့လိုရည်ရွယ်ချက်ပါတာမှဝိဝတ္တဥပနေတရာဝိဝတ္တကိုအထောက်အကူပြုတဲ့ကုသိုလ်ကောင်းမှုလို့အဲ့ဒီကုသိုလ်မျိုးစိမျိုးကိုလုပ်ဖြစ်ဖို့ဟာအရေးကြီးတယ်ကိုလုပ်တဲ့ကုသိုလ်ကောင်းမှုဟာ ဆုံးလေးတစုံပဲလောင်းတာပဲဖြစ်စေလှူတဲ့ဌာနဘလိုဌာနပဲဖြစ်ဖြစ်တဝူတယောက်အားလက်ဆောင်ပေးတာပဲဖြစ်စေတယောက်တယောက်ကိုကြွေးလိုက်တာပဲဖြစ်စေကိုယ်အိမ်လာတဲ့ဧည့်သည်ကိုကြွေးတာပဲဖြစ်စေဌာနကုသိုလ်အဲ့ဒီကုသိုလ်လုံးလိုက်လို့ရှိရင်ဒီကုသိုလ်ကောင်းမှုကြောင့်တန်တရာဝကလွတ်ချင်တယ်ဆိုတဲ့လွတ်ဖို့ရည်မှန်းလိုက်လို့ရှိရင်ဝိဝတ္တုပနေတယဝိဝတ္တဌာနဝိဝတ္တကုသိုလ်
ဒီကုသိုလ်ကဘုရားတန်လျာဟောကလုဖို့ရအတွက်အကျိုးပြုမယ်အဲ့တော့ဘုရားဝတ္တရီလုတ်တဲ့ကုသိုလ်ဟာအဲ့ဒီဘက်ကိုရောက်သွားတယ်ဒါထူးခြားချက်လို့ခေါ်တယ်လူတိုင်းရောက်သလားလို့ဆိုတော့သင်္ထားပြီးတော့နားလဲတဲ့ပုဂ္ဂိုလ်တော့ရောက်မှာပေါ့နော်သို့သောအဆုံးမတရားထဲမှာတော့ဒီလိုပါတာမို့ရသောအဖြစ်တော့ရောက်ပါလိမ့်အဲ့ဒီကုသိုလ်မျိုးတဲ့ အခုဒီဝနဝိသဆိုတဲ့မထေရလောင်းတရားလေဒီကဘာနေ60တကွာပြန်ပြီးတော့ခြိလိုက်တဲ့အခါမှာသူဟာအဲ့ဒီကုသိုလ်မျိုးတစ်ခုလုပ်ခဲ့ဘူးတဲ့အဲ့ဒါလုပ်တာသူသဘောနဲ့သူလုပ်တာလားဆိုတော့မဟုတ်ဘူးသူ့ကိုဆုံးမဩဝါဒပေးတဲ့ပုဂ္ဂိုလ်ရှင်နိုင်တယ်ပေါ့နော်ဒါမျိုးကအသိရှိမှလုပ်တာအဲ့ဒါလို့လုပ်ပြီးတော့သံတရားလဲတဲ့အခါမှာ 90တဲ့ကဘာတက်မှာဝိပဿနာဆော့ဖရားနဲ့ကြုံတွေ့တဲ့အခါမှာသူလူဘဝရောက်လာဖရားပွင့်တဲ့အချိန်မှာဝိပဿနာဆော့ဖရားလက်ထက်မှာလူသားဖြစ်တယ်အဲ့လိုလူဖြစ်ပေမဲ့လူဖြစ်လာပြီဆိုရင်လူဘဝလူမှုအလုံးကလောက်ကြတာခေါင်းကြီးတို့တွေလူဖြစ်လာပြီဆိုရင်ကတိခေလူတွေလည်းဒီတိုင်းပဲလေကိုယ်ဘဝပေးအတိုင်းလောက်ကန်စားတော့ကြတာပေါ့ရောင်းဝယ်လုပ်တဲ့ဘုရားလုပ်တယ်နော်
Yawa loaded Boga loaded, Sabu loaded Boga loaded. One tan loaded Boga loaded. A coolie loaded Boga loaded. Musomo. Edelu. But what a cool yala lotion, look and sat down. Do Halebe. We bought him yes of Yaleta ma. Look and sat down, Rasso. Do me I? Ama do a one tan in a look and sat down. ไอ้หลุโลกันสัตว์ตองยิงก็หนีไปแล้วลุสุราแล้วแต่คราวนี้ก็หมาดะตะบ่เนาะคุกขึ้นแล้วสิดาเดี๋ยวนี้เดี๋ยวไม่ได้อู้ยันผิดจ๋ายันผิดတော့ยันผิดบ่เดี๋ยวๆกูตุกะดุขะไปไล่ได้บ่อุ้มมาแม้หลุดั้นหมู่จุลนนาတော့บ่ารู้ตะคู่ลงไล่ได้ตัวไอ้หลุตะคู่จุลนปี้ได้คําตัวถั่วปี้ตัว ว่าสุราอกางเนี่ยยี่တော့ไม่ตุ้ยโซเนี่ยเลยตุ้ยได้ถั่วปี้ตัวได้ตอได้ถั่วปี้ตัวถั่วปี้တော့ตู้ไล่ไล่จ้ะตู้ยันตู้တွေอ่ะตู้ตัดมั้ยสุไล่คุกขึ้นเลยไอ้หลุหลุမျိုးရှိတာပါလေตัดมั้ยสุไล่จ้ะနောက်ဆုံးมาตัวหลุออกมาปี้နိုင်อ๋อปี้နိုင်เนี่ยเฉยมาบาผิดตรงสุญัสสวะพยาป่นหนอมูเดบอดี้เป ไอ้บอดี้เป็งโหลั้นมาตุ้ยได้ปั้นนี่เนี่ยชูพี่แล้วพระองค์ปูซอบอดี้เป็งโหชิโคได้ปูซอได้เบี้ยอันนี้จ้องละได้อาการลูหาจ้องละตะจากุตุกองหมู่ฤอาโกยုံจีพี่แล้วลุบได้บ่ลุบพี่สุปันได้บ่เบี้ยเกมโหด้วยสุปันไอ้หลุบอดี้เป็งโหชิโคพี่บอดี้เป็งโหจีญูได้ใส่เนี่ยอาโกตะจีไอ้หลุลุบชิงกันนี่พี่แล้ว နောက်ကသူ့ကိုတတ်မလို့လိုက်လာတဲ့လူတွေဟာသူ့ကိုမိလောက်တဲ့အချိန်နေရောက်တဲ့အခါမှာတစ်ဖက်ကလည်းပြေးစရာလမ်းကုန်သွားပြီသူပြေးစရာလမ်းကုန်သွားတော့ဘာလို့ရတော့လို့ဆိုကုန်းထိတ်ကနေအောက်ကြည့်လိုက်လို့ရှိရင်အတူတရာနဲ့တဲ့6 အတူတရာဆိုပါဦးပြောတာတော့ဆိုကနေ့လူငယ်လေးတွေသိကြမှာသိမယ်เนาะအတူတရာဆိုစကားလုံးရှိတယ်အတူတရာဆိုတာအရက်ပုံမှန်အရက်မောင်းရှိတဲ့လူတယောက်မတ်တက်ရက်ပြီးတော့လက်တစ်ဖက်ကိုမြောက်လိုက်เนาะ၅ဘီခွဲ၆ဘီလောက်ရှိတယ်၅ဘီ၆လမ်းလောက်ရှိမယ်၅ဘီ၅လမ်းလောက်ရှိတယ်လူတယောက်အဲ့လိုလုပ်ပြီးတော့ လက်ကိုပေါ်မြောက်တန်းလိုက်လို့ရှိရင်အဲ့ဒီလက်ဖြားထိတဲ့အရအမောင်းကိုတတူးလို့ခေါ်တယ်နော်ပါဠိစာပေကတော့ပောရိတလို့သုံးတယ်ပောရိတဆိုတာယောက်ျားရဲ့လက်ခုပ်တပေါင်းဗမာစကားမှာလက်ခုပ်တပေါင်းဆိုတာရှိတယ်လက်ကိုမြောက်ပြီးတော့တန်းလိုက်တယ်ဒါအတိအကျတွေမဟုတ်ဘူးပို့တဲ့ကောင်သွားတန်းရင်တော့ဒုက္ခရောက် လက်ခုပ်တပေါင်းစားအရက်ပုံမှန်အရက်သမားမတက်ရက်ပြီးတော့လက်ကိုအပေါ်မြောက်လိုက်တဲ့အတိုင်းဒါတစ်ခုကိုလက်ခုပ်တပေါင်းလို့သူတို့ခေါ်တယ်အဲ့တော့ရှိမယ်ဆိုရင်တော့6ပေမရှိတရှိလို့ဆိုရဆိုအားပေဆလမားတို့6ပေထားပါတော့အဲ့ဒါတော့ရှိမယ်ပေါ့နော်ဒါတော့သူခိနေသူပေါ့ငပုတွေတိုင်းရင်တော့ငပုရမှာပေါ့နော်ဒီ နောက်တိုင်းကထွားတဲ့កောင်ကြီးတွေဆိုရင်သူတို့လက်ခုပ်တပေါင်းကအကြီးကြီးနေပေါ့အဲ့တော့ပူတဲ့လူတွေသွားတိုင်ရင်ဂျပန်တွေဆိုရင်တော့အလွန်ပူတာပူလေးပမာတွေကဂျပန်ကပူလို့ခေါ်တယ်သူတို့ကိုင်းတဲ့လက်နဲ့ကလေးတွေကလည်းလူတထောင်လောက်ဖက်ရှိတယ်တေးသေးလေးတွေပြစ်လိုက်လို့ရှင်လည်းဖောက်ထုတ်ဆိုတာမြည်တယ်ဂျပန်သနတ်ကဒိုင်းနေမမြည်ဘူးဖောက်ထုတ်ဆိုနော် ငယ်တော့မိလိုက်တာဂျပန်သက်နဲ့အဲ့လိုအရက်ထွားတဲ့ပုဂ္ဂိုလ်ကြီးလိုက်လက်ခုပ်တပေါင်းဆိုတာ6ပေ6ပေခွဲ9ပေတလောက်ပေါ်ထားပေါ့အဲ့လောက်ဟာကိုလက်ခုပ်တပေါင်းတတူးလို့ခေါ်တယ်အဲ့ဒီအတူတရာဆိုတာအဲ့ဒီအပြန်တရာကိုပြောတာနော်အဲ့ဒီလောက်နဲ့တဲ့6ကဘာတဲ့ ဒါမှအတူတရာနဲ့သော6ကဘာကြီးဆိုတာအဲ့ဒါပြောတာနော်အတူတရာနဲ့သော6ကဘာကြီးဆိုတာ
Eri choka ware udua. Nauka yanduri ne laila no. Tu tameluri laila reka. Malon I know. Eri ane tu kong chalet. Body wingo. Chinure city. Ago yonji re city. Gudu gamu lo biro. A choka ware kong chalet. Tira bo. No. Tidware kama. Eri gudu ye shane. Nabi pite. Eri. Nabi yao biro. Kudu gomu re lo. Kose rekaba balo. Lupse line, napse line. Erelo ne tabi. Korma miasavia puene kama. Rasa jo muma la biro. Pona mu lapsed. Pona mu lapsed. Eri pona ma. Wesa sore mu yuma pilu. Tule name wisalu pita. Ponasura Paloa Enya Nangama Lumu Salimu Shiri Chiga Abi Dodo Gani Kimaro Miyai Shigon Shiri Salimu Shiri Salimu Sura Pyamanatsa and a Bonamu Lukor Kadiya Sa Mimu Witta Sa Gongeru Leludu Yang wei lou gai sa dao de bu gu ri, gong de le lou de bu gu ri, e la ni wei da lu ko ri. E du bian si wan tan lou bi ro, ka jing wei yu bi ro, wei yao sa lou de bu gu ri, dou da lu ko ri. Lu tan sa li ya, lu tan sa li ya si ri, e ni ya ni ga. Da wu wei sa li ba lu ko ri, sa li miu lu ko ri. E ri ma, pi ma na su ri, bo na, miu yu ga mui pua de bu gu wa. Tru a balu a rong lu su lu si. Tru luka. Wila bire nao ma. Pyamana sap chit la ra ne te vay ne. Le se shin ni lao ti a. Tru ha. Phira jani u tin yu a re. Ta tru lupe. Phira jani su ra. Bire hore jani lu ma ome de ne. Nadi buzore katari ru, mi buzore katari ru, katabo, yom yaswa shide, weda chan, pirin dombo unlu le kore. Eri weda chani utin yuara, de lese ne shine tiyo, enoma biwa abu, ay dwema. Eri lese shine ma, pyama sari sure. Eno shimbo wago, ma yao yare, lubyo boa nebe, pinyate yare. Tadroye laina me chinsema. Bibi surega. Pinyanta bi, de leze bi, li, pini, leze shini bi lu. Pinyanta lu. Enom biu chinna ba. Trole, biu de. Pajang enom biu ra ra unu su. Tru yue chaka ba ron su. Enom biu yi miu se piatama solo re enom biu ra. No? Muse Pyama Solo Sovio, Inobu. Tadio Yareka, Dotre, Mibusore, Lone, Gavian. Erilus Solo. Erobunari, Lina Chenoare, Chenga, Atama, Liva, Locore. Pyama Sari, Pinya Dene, Chema, Inomabu Abu. Kato, Inone Wau Yam. Wanapata, Dore Wimbiro, Mipusore, Loku Lot. Pyama Yu, Minaka Navy, Pyama Sigu, Pusore, Druye, Lando Bananga, Pyama Ji Pepo. Tongi Mom Pepo. Wanapatosa, Pekuti, Dore Matami, Mipusore, and Puzo, Domo Yede, Hanway, and Water, Tilegu, Adama, Leva, Lokore. Da Bonalu Muri, Pyamanari, Lainare, Druye, Chimwope. No. Druha, Lulu Messiah, Lulu Messiah. Anyma, Hanojare, Lurie, Yunchi Cheswani. Lisa Shinibiru, Virajan, Tamil Lavi, Surane, Tiane. Tamishini, I let me be in a pit, I made it through. No.
ตรุก็เลยปิเสยุสาโลจินเนะဆိုလို့ရှင်ซ้นคันแห่ดุเอ็งเซ็นแห่พี่တော့ยัดတယ်เอ้ตรุดูเรียก็เลยปี้จ๋าได้กั้นจ๋าได้หลู่จ๋าตั้นจ๋ายုံจีเจ็ดสิดาเนาะยုံจีเจ็ดสิတော့ตรุอ่ะลูกันซ้าตอดตรุเยถုံตันเซ็นล่ะลูกตรุပြောတယ်ลูกันซ้าตอดနောက်တစ်ခါခတ္တိယဆိုတဲ့မင်းမျိုးခတ္တိယဆိုတဲ့မင်းမျိုးတွေကြတော့ตรุอ่ะ ဥချွေပိုင်းမှာသွားတာဖြစ်လို့ဘာလို့ရောဆိုသူတို့လောကမှာလူကရောက်လာပြီးဆိုရင်တော့ဓာတ်ခုတ်လှန်တိုးစင်စီမြင်းစီအဲ့ဒီအတတ်တွေသင်ရတယ်စစ်တိုက်တဲ့နီးတွေကုန်သင်ရတယ်ဟုတ်တာဘာမပြေရာဇဝင်ကိုကြည့်လိုက်မယ်ဆိုရင်မြင်းကြီးမင်းသားတွေဆိုတာအဲ့ဒါသင်ရတယ်တိချင့်နေရတာအများကြီးဓာတ်ခုတ်လှန်တိုးမြင်းစီဒုတိယမင်းကောင်ဆိုမြင်းစီတက်စက်ခွနဲ့ สักคนหนึ่งมีอุตตัดเตะรู้สู่ล่ะเอิ่มดันจ้วงเจ็ดเนี่ยมีนสีล่ะเอริหลูดาคุหลั่นโดยยถาสีตัดมีนสีตัดสินสีตัดคลีสีตัดสว่าดิอกุลตัดอ๋อลงอ่ะเปาะเอริมามีนเป็นเนี่ยปวยไต่ปวยมามีนเนี่ยไต่ตาเป็นเนี่ยปวยยามาสินสีอ่ะเลยสว่าชื่อเลยตรุสิมาเลยเนาะ ကိုယ်ကလည်းတိုက်ပွဲရရင်သူရပွဲရတယ်လို့ဘာလို့ရှိတာပေါ့နော်အဲ့ဒီမှာလည်းပဲမြင်းနဲ့တိုက်ပွဲဝင်လို့ဘယ်နှပွဲအောင်ပြီဆိုလို့ရှင်သူစင်မော်တင်ခါရတယ်စင်စည်းသူရဲ့ကောင်းဖြစ်သွားစင်နဲ့တကပွဲရပြီဆိုတဲ့အခါကျတော့မှာဖြေးစီရတယ်ဖြေးရနောက်ဆုံးစင်မဲ့သူတော့အဲ့ဒါကြွန့်ကျင်နေမြင်ရှိ ชีก็สิทธิ์ตัดพွဲတာတော့စင်တတ်တယ်မြင်းတတ်တယ်ယထာတတ်ယထာဆိုတာမြင်းလဲကိုပြောတာမြင်းလဲတတ်ပြီးတဲ့အခါမှာခြေသီးကိုညောင်းသွားတဲ့စစ်တတ်လို့စစ်အင်္ဂါ၄ပါးဆိုတာအဲ့ဒါခေါ်တာအဲ့တော့ခတ္တိယဆိုတဲ့မင်းမျိုးတွေဟာဘဝရလာပြီဆိုတာနဲ့တပြိုင်နက်ဓာတ်ခုတ်လှန်တို့၄ဖြစ်အဲ့ဒီအတတ်တွေကိုလေ့ကျင့်အောင် ဖျားလောင်းတော်မှာကြည့်ပါလားမြင်မလားလေးတင်ကန်းဆိုတာရှိတယ်မဟုတ်လားလေးတင်ကန်းလေးတင်တယ်နေရာသူတို့ရဲ့လေးဖြစ်ကျွမ်းကျင်မှုကအလုံးကြီးမှာတရဝေဒီဆိုတဲ့လက္ခဏာဝေဒီတို့တတ္တဝေဒီတို့သူတို့ရဲ့ကျွမ်းကျင်မှုတွေဘယ်လောက်ကျွမ်းကျင်လို့ဆိုအတန်းကြားလို့ရှင်ကြားတဲ့နေရာကိုမှောင်ပြစ်နိုင်တဲ့ခုခေတ်တည်းလို့ ဘုရင်တွေပါလေပါရမဟုတ်ဘူးတယ်ရစကုပ်တွေပါနေနဲ့ချိန်တာမဟုတ်ဘူးသူကနော်စနိုက်ပါတွေပါနေနဲ့ချိန်ပြီးပြစ်တာမဟုတ်ဘူးနားတဲ့အတန်ကြားတာနဲ့ကြားတဲ့နေရာကိုများနဲ့ပြင်မှတ်နေတယ်သူတို့တတ္ထဝေဒီတတ်လို့ခေါ်တယ်အတော်ကိုသူခင့်နဲ့သူမှာတော့တတ္ထဝေဒီအခဏဝေဒီဆိုတာဘယ်နေရာပြစ်ပြစ် ด้วยฉ่อมุไม่ใช่อ๋อปิดไหนสุรุราก็สะเวนจีนแล้วหาเลยตอนแท้ช้างกวยอ๋อปิดไหนเนี่ยรู้สุรุตรุตัดเนี่ยแล้วแต่กาปงคานุปงคะสะกะลงใดอ๋อเมียฤดูบลาวเตียงตรุเมียนอ๋อปิดไหนนูสุรุษิคุกขิโลสักกะลงเนี่ยหมอบผู้แลเนี่ยตีนชะปิดเนาะซ้วยตีนไล่ปิดไล่ซ้วยตีนไล่ปิดไล่ลุฑา မြားကျိုးတန်းဖြစ်အောင်ပြစ်နိုင်တယ်။ရှေးကပြစ်လိုက်တဲ့မြားကိုနောက်ကပြစ်တဲ့မြားကအဲ့ဒီမြားအမီးကိုထိ။နောက်ပြစ်တဲ့မြားကမြားအမီးကိုထိနောက်ပြစ်တဲ့မြားကမြားအမီးကိုထိအောင်ပြစ်တာ။ဘေးကနေကြီးတဲ့လူကမြားကျိုးတန်းကြီးလို့ဖြစ်သွားအောင်အဲ့လိုထိအောင်ပြစ်နိုင်တယ်လို့ဆိုတယ်။မြားဖြစ်အတတ်တွေထဲမှာထူးခြားတဲ့အတတ်ကတော့ကြီးမားတဲ့ တပင်းကြီးတွေကြီးမားတဲ့ပြင်ချက်ကြီးတွေဟိုဘက်တွေပဲပေါက်သွားအောင်ပြစ်နိုင်တယ်လို့ဆိုလို့ဗမာပြေးမှာတော့မယုံတော့မရှိနဲ့စားလဲမှာလဲအဲ့တိုင်းပါရှေးကလူတွေကတမ်းမာတဲ့ပုံကိုယ်တွေရှိကောင်းရှိမယ်နော်ကြားဘူးကြလဲပဲရာဇာသိညာရဲ့သာပေါက်လှဆိုဟမ်လမ်းနဲ့ထိုးလိုက်တာတပင်းကြီးဟိုဘက်တွေပဲပေါက်ထွက်တယ်ဆိုတာသူရဲ့ကောင်းနေအကောင်းနဲ့တည်သူရဲ့ကောင်းကြီးတွေ
ตํามาได้ตัวกองนี่สิอัญญะผิดแต่คาแล้วเว้ยเอมันจีมาได้อตาถุจีฤดูโหเบ็ดดิเป่าเป็ดไหนเด้ตรุ 4 ชิงตะทองตาตะธรรมะตะนุโพชิงตะทองตินเน่ 공비တော့꿰비တော့จูอ่ะไอ้မြတ်ပြတဲ့အဆင့်ကိုရောက်လာတာတာမန်ခွန်အဘလမရှိတဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်ဆွဲမတင်နိုင်ဘူးသူကမတင်နိုင်ဘူးအဲ့ဒါကိုဘိုးကြီးတထောင်တင်တဲ့လေးလို့ခေါ်ပြတာအဲ့ဒါပိုးချင်းတထောင်လေးရှိတဲ့လေးတဲ့အဲ့ဒီလေးမျိုးကြီးอ่ะလူတိုင်းတင်နိုင်ချနိုင်တာမဟုတ်ဘူးပြတ်နိုင်တာမဟုတ်ဘူး တကယ်ခွန်အဘလာလဲကောင်းတယ်ကျွမ်းကျင်တဲ့ပုဂ္ဂိုလ်တွေသာတော့အဲ့တော့ခတ္တိယဆိုတဲ့မျိုးရိုးတွေဟာဒါပဲသူတို့လေ့ကျင့်တာသူတို့ခေတ်ကခတ္တိယတွေဟာအုပ်ချုပ်တဲ့မင်းမျိုးလူတန်းစားဖြစ်တယ်ဝိတ္တတွေကြတော့နွားမွေးတယ်လဲထွန်းတယ်အယောင်းဝယ်လုပ်တယ်ဒါဝိတ္တတွေရဲ့အလုပ်ငန်းတုံးတာတွေကြတော့ခိုင်းနာစေတာဝေယဝိဆ္ဆာကိုလုပ်ရတယ်မိခိုကပ်ရပြီးတော့အသက်မွေးရတယ်ဆိုအဲ
ha, bawa bi sura, era kor. Tu lokan sadawara, ai bawa bi dan lokan sadawara, dan lanyau ni deku bebo. Era di, wana wesa sura puku ha. Tu kap jemana mi usura, wira jani utin. Wira jani utin bide kama. Now by ma tu garo, dinyan sire puku so, wira jani ye, netara u chilai de kama. Maybe ya ya bahani tara mamsiu. Maybe ya re nadi uchimuan thoma na biure balu in bapche desure nyu jaja dine. Deke ni tara sira matuiro. Yeso bia deke kuromya bapche tu yau pire kama. Uru ila kadwa sare shende thong jadi de thong uchubi. Jadi de thong chayan ne raja jo miu yau la. Eri cima, baby tara meni korang cepiro. Lulu beritaan yang biasa biasa aku cuciure. Eri cuciure puai matu lebar. Baby tara tema kemalu kore. Baby tara meni usang biro, biasa aku cuciure puai ma. Biasa biasa hajarai dia aku na biro tuha. Terari hari ipse biro, poni walai de. Hanya walai biru, jasa biaya hajar eh dai, kemudian dia hari ujusa atau lai dek sama, yang dah absetor. Yang absetor cengah sa biru tuah biure iwari mah ni bene tore mah bene ni re, yang su tore mah bene ni. Era zaman lu tu wana wesa lu kor, topio pukul pot, tore mah bene ni re. Karena suri biure ya dah dek sama. Tu doa mada piore jangu, mana ya sekarang piore kama? Isore ka putu ti lah, koning gula mika juta, ambu tiwala tesana ti ti lah ramayandi mang. Tu ye mana ya sekarang? Tu ni re ni ya, ye aini halu, mana mah ye ya sembiro cini re. Thailu nilu, medan kau ne caw syaji di ne si de, tu sana noa amilu misi de, miao miao nyuji de, aneve, eh cema jessare. Tapi ne ya jinge sainsa sore, dokau ni halle, eri ainyu miku ni jare. Si ainyu halleve, medan marla palu. Caban nilu, moni moda nilu, ponuan nilu, aje awat, tapi ye di tu nilu, si ainyu.
ရှိတဲ့အဲ့ဒီတောရိပ်တောင်ဆောင်ကမ္မထမ်းเจ้าနေဟာသူ့ကိုပျော်မွေးစေပါတယ်လို့အဲ့ဒီမှာပဲသူပြောတယ်မြို့မှာမပြောဘူးလို့ဒီလိုမှတ်တရားစကားကိုပြောတာပဲဖြစ်တယ်ဒါကြောင့်တရားချစ်ခင်သူတော်စင်ပြိတ္တာပေါင်းတော့ဒီပုဂ္ဂိုလ်ရဲ့ဘဝဇာလံကိုကြည့်မယ်ဆိုလို့ရှင်သူဟာတမန်ပုဂ္ဂိုလ်တယောက်ဖြစ်ခဲ့ပြီမဲ့လို့ နေဗံကိုဥတီတဲ့ကုသကောင်းမှုလုံးလိုက်တယ်လောရကနေပြီးတော့ဖျားပွင့်တဲ့အချိန်မှာလူဖြစ်ပြန်တယ်လူဖြစ်တဲ့အခါဘဝရဲ့အနေထားတိုင်းလောကန်စားရသောကပြစ်မှုတစ်ခုကျွလွန်ပြီလို့အသက်ခံရတော့ပေမဲ့ထွက်ပြေးတိမ်းရှောင်တော့လဲပဲအဲဒီမှာသူဟာဘဝကိုဆုံးသတ်လိုက်ရတယ်နော်ထွက်ပြေးရင်၆ကမ္ဘာထဲမှာခုံချလိုက်ပြီနောက်ဆုံးမှသေသွားတယ်သို့သော ဘောရိဘင်ကိုသူပူဇော်လိုက်ရတဲ့နောက်ဆုံးချိန်ပူဇော်လိုက်ရတဲ့ကုသကောင်းမှုလေးနဲ့ကောင်းသူဒီဘုံရောက်တယ်အဲ့ဒီကုသကောင်းမှုရဲ့အရှိန်ကြောင့်လို့ဂေါရဝမြတ်စွာဘုရားလက်ထက်မှာရာဇယုတ်ကြီးမှာပုံနှမ်းလာဖြစ်ပြီးပုံနှမ်းတွေတတ်တဲ့ပညာရတတ်ပြီးတော့မြတ်စွာဘုရားကြွလာတဲ့အခါမှာသရဇိတ်တွေပေါက်ပြီးတော့သာသနာပေါင်းဝင်ယဟန်ပြုကမ္မထာတရားအထုတ်လို့ယဟန္တာဘဝရောက်ရှိသွားတယ်
do the real go while Lanyan Pion Damoya do it. Gudu Gamuri, Loja, Mapsede, Tida de Boama, Dana Gamu, Dina Gamu, Gauna Gamu, Sulari, do the real Josa, Atoma Pime, Dino Gudu Gamuri, Loma Dane, Boa, Song that Dokao, Song that the Nevan Chanazura, Shashi Name, Lu, Gozi, Gozi. Madabi, Gudu de Apsipo, Josa, Atom Nayabasi, Kondari. Midapuya, Dandawam Yaswa, Dandawam Yaswa, Beyangwa, Beyangwa, Chanda Javazi, Chanda Javazi, Dandawam Yaswa, Dandawam Yaswa. Biyangwa, Biyangwa, Chanda Javazi, Chanda Javazi, Midai Jan, Midai Jan, Dongapsham, Dongapsham, Ninjan Javazi, Ninjan Javazi, Midai Jan, Midai Jan, Dongapsham, Dongapsham, Ninjan Javazi, Ninjan Javazi. Beshi Jamma, Beshi Jamma, Sri Chanda, Sri Chanda, Luya Sanda Bivadi, Luya Sanda Bivadi, Beshi Jamma, Beshi Jamma, Sri Chanda, Sri Chanda, Luya Sanda Bivadi, Luya Sanda Bivadi. Holanda Duka, Pingesa, Mida Bone, Indu Dingama. Manodara di Davidam Bawayan do Dukanaga Midabone do Dingema Subambu Amidada who yam you bowing will amine yonisha yon bonsoya genial Davidan Jimmy Odo Nodom Yazwa Tadwa doi Manodara di Jimmyab Susan Echi Lindi Yazin B. Din Sinalodi who do ye I need a drink. Duka Benza Centaura, Imia Jinda, Daya Buenan Chanda Duka, Dihudo, Kumodra, Javanodi, Polanda Wanda Shrim, you woman Lulia, Jinu, Wejo, Puguenya, Goni Pivi, Duganaga, Lee, Only, De Yoshet, Dimbian, Bidi Dihudo, Yananodi, Bawayan Dukong, Swamedwi, China, Yuinija, Bazi, Gondadi.